အဲဘာရဲ့ကန်ချက်ကိုနောက်တန်းကစားသမားကမယုံနိုင်စရာကောက်ွယ်လိုက်နိုင်ပေမဲ့ဘောလုံးကဂိုးတိုင်ကိုထိပြီးမက်ဆီစီကိုပဲပြန်ရှန်ထွက်လာခဲ့တဲ့ကန်ဂျမာကတင်အကွက်ချဖန်တီးပေးထားတယ်လို့ပါပဲဂိုးအေရီယာထဲကကတောင်းကနင်းအခြေအနေနဲ့အလောတကြီးစိတ်ရှင်ကြောင့်တခြားကစားသမားသာဆိုရင်ဝေခွဲမနေပဲတန်းကန်ပစ်လိုက်မှတေချတယ်ဒါပေမဲ့မက်ဆီကတော့အဲ့ဒီလိုလူမျိုးမဟုတ်ဘူးမက်ဆီကခဏတာရက်တက်လိုက်ပြီးဘောလုံးစီမျက်လုံးအစုံပုံထားရင်းခေါင်းတိုက်ဖို့တောင်းဆိုလိုက်တယ်လို့မျိုးလက်တစ်ဖက်ကိုမြှောက်ပြလိုက်တယ်အဲ့ဒီလောက်ရက်ကကွင်းထဲကလူတိုင်းကိုတစ်စက္ကန့်စာလောက်မင်းသက်သွားစေခဲ့တဲ့ကွင်းလုံးပြည့်ပရိသတ်တွေရင်တမမနဲ့အသက်ရှူအောင်ထားရတဲ့အဲ့ဒီတူတောင်းလာတဲ့အခိုက်အတန့်လေးထဲမှာတင်မက်ဆီကကွင်းတွင်းအခြေအနေတစ်ခုလုံးကိုဖတ်လိုက်ပြီးသားဖြစ်နေပြီသူရှိကခံစစ်မှုကိုသူမြင်တဲ့တန်းကန်ရင်ပိတ်ဆို့ခံရလိမ့်မယ်ဆိုတာကိုသိတယ်ပြီးတော့ဂိုးသမားရဲ့လှုပ်ရှားမှုကိုပါကြိုတင်တွက်ဆလိုက်တဲ့အရာအလုံးကသူ့အုံနောက်ထဲမှာတိတ်တဆိတ်ချက်ချင်းဖြစ်ပျက်သွားခဲ့တာဘောလုံးကိုသူထိန်းချုပ်လိုက်တဲ့အချိန်မှာတင်ပွဲကအပြေထွက်သွားခဲ့ပါပြီအလုံးကိုတိကျလုံးနဲ့တစ်ချက်ထဲသောလှုပ်ရှားမှုနဲ့တင်ခံစစ်မှုရောဂိုးသမားကိုပါတပြိုင်နက်တည်းလှည့်စားပြီးဖျက်ကျော်သွားခဲ့တယ်ဒါဟာမြန်နှုံးကြောင့်မဟုတ်တလို့အားပါလုံးလို့လည်းမဟုတ်ဘူးဉာဏ်ပညာတန်တန်နဲ့မဖြစ်နိုင်တဲ့လှုပ်ရှားမှုကိုဖန်တီးသွားတာမက်ဆီတယောက်တည်းသာလုံနိုင်မဲ့အခိုက်အတန့်မျိုးပေါ့